ကျွန်တော်ကတော့ရောင်းတိုင်းဒေသကြီးဝန်ကြီးချုပ်တာဝန်ထမ်းဆောင်ခဲ့တဲ့ဦးဖြိုးမသိန်းဖြစ်ပါတယ်။ကျွန်တော်အနေနဲ့ဒေါခင်ဂျီဖောင်ဒေးရှင်းနဲ့ပတ်သက်ပြီးပြောချင်တာကတော့ဒေါခင်ဂျီဖောင်ဒေးရှင်းဆိုတာဘောင်ဆန်းစုကြည်ကိုမျက်နှာလိုချင်တဲ့လူတွေအတွက်နေရာကောင်းတစ်ခုပါပဲ။အဲဒါကြောင့်လဲဒေါခင်ဂျီဖောင်ဒေးရှင်းကိုလာရောက်လှူဒါန်းကြခြင်းသဘောမျိုးဖြစ်ပါတယ်။ရောင်းတိုင်းဒေသကြီးအတွင်းဒေါခင်ဂျီဖောင်ဒေးရှင်းနဲ့ပတ်သက်ပြီးအိမ်ချမ်းမြေမှားရမှုကိစ္စကိုကူညီပေးခဲ့ပါတယ်။အဲဒီအိမ်ချမ်းမြေကတော့ဆောက်လုပ်ရေးဝန်ကြီးဌာနပိုင်းဖြစ်ပါတယ်။ဒီလိုဒေါခင်ဂျီဖောင်ဒေးရှင်းခွင့်လှမ်းနိုင်ရေးအတွက်ဆောက်လုပ်ရေးဝန်ကြီးဌာနကသဘောတူတဲ့အတွက်ကျွန်တော်တို့တိုင်းဒေသကြီးအစိုးရဘက်ကဆောင်ရွက်ပေးလိုက်ရတဲ့အနေအထားသဘောမျိုးဖြစ်ပါတယ်။ဒေါခင်ဂျီဖောင်ဒေးရှင်းအတွက်ဆောက်လုပ်ရေးဝန်ကြီးဌာနပိုင်းအိမ်ချမ်းမြေမှားရမ်းခါကတော့လက်ရှိပေါက်ဈေးနဲ့ကြည့်ရင်အများကြီးကွာခြားပါတယ်။ပြင်ပကိုမှားရမ်းပါကဒလာကို35သိန်း340အထိရနေတဲ့အချိန်မှာဒေါခင်ဂျီဖောင်ဒေးရှင်းအတွက်15သိန်းလောက်နဲ့ပဲလုပ်ပေးခဲ့ရတာဖြစ်ပါတယ်။ဒီလိုဆောင်ရွက်ချက်ဟာလူပုဂ္ဂိုလ်ပေါ်အခြေခံပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဆောက်လုပ်ရေးဝန်ကြီးဌာနအနေနဲ့လူတိုင်းကိုဆောင်ရွက်ပေးခြင်းမျိုးမဟုတ်ပါဘူး။ကျွန်တော်ရန်ကုန်တိုင်းဝန်ကြီးချုပ်တာဝန်ထမ်းဆောင်စဉ်ကာလအတွင်းဒေါအောင်ဆန်းစုကြည်နဲ့တွေ့ရောက်တွေ့ဆုံခဲ့ပါတယ်။လာစဉ်ကျင်းပတဲ့တိုင်းဒေသကြီးပြည်နယ်ဝန်ကြီးချုပ်များအစည်းအဝေးကိုကျွန်တော်အနေဖြင့်တက်ရောက်ခဲ့ရပါတယ်။အဲ့လိုအစည်းအဝေးတက်ရောက်တဲ့အခါမှာအစိုးရကကျွန်တော်တို့ဝန်ကြီးချုပ်တွေတုံးဖို့ရင်းနဲ့ရှင်းပေါင်းများတွဲဖက်ပေးလို့ရှိပါတယ်။ဒီလိုအစည်းအဝေးတွေပြီးရင်ဒေါအောင်ဆန်းစုကြည်နေအိမ်ကိုကျွန်တော်တက်ရောက်တဲ့3ချိန်4ချိန်တွားရောက်ခဲ့ပါတယ်။ဒီလိုတွားရောက်တွေ့ဆုံတဲ့အချိန်မှာကျွန်တော်ရန်ကုန်တိုင်းအတွင်းဆောင်ရွက်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ထောက်ခံဆောင်ရှောက်ပေးဖို့ဟိုတယ်အစားအသောက်ဒေါ်လာရွှေများကိုသင့်လျော်တဲ့ပစ္စည်းထည့်တဲ့အိတ်တွေထဲမှာထည့်ပြီးတော့ပြီးခဲ့ပါတယ်။2019ခုနှစ်ဒီဇင်ဘာလမှာပထမအချိန်နေနဲ့ဒေါအောင်ဆန်းစုကြည်နေအိမ်ကိုအစိုးရကထုတ်ပေးထားတဲ့ယင်ပေါင်းကိုရေးရာရှိဥပမောင်ကြီးတို့နဲ့အတူတွားရောက်ခဲ့ပါတယ်။အိမ်ချမ်းဝင်အတွင်းကိုရောက်တဲ့အခါမှာယင်မောင်းနဲ့ကိုရီးအရာရှိကိုယင်ပေါ်မှာသာစောင့်နေရန်ပြောခဲ့ပြီးတော့ကိုရီးအစားတောက်ထည့်တဲ့အိတ်တွေအတွင်းမှာထည့်ထားတယ်။အမေရိကန်ဒေါ်လာတစ်ထုပ်လင်းရွက်100ပါတဲ့တရားတန်အထုပ်20ဒေါ်လာ2သိန်းနဲ့အကယ်ဒမီရွှေ10ကျပ်သားတွင်းအပိုင်း25ပိုင်းစုစုပေါင်း2ပိတ်သခွဲကိုကျွန်တော်တူဦးကြီးယူဆောင်ပြီးဒေါအောင်ဆန်းစုကြည်နေတဲ့ကိုဝင်ပြီးတော့ဒေါအောင်ဆန်းစုကြည်ကိုရီးကိုတာအတွက်ပဲ3ပါတီအောင်နိုင်ရေးအတွက်ပဲ3-3ဒေါခင်ဂျီဖောင်ဒေးရှင်းအတွက်ပဲ3-3လိုတဲ့နေရာပါ3ပါလို့ပြောပြီးကျွန်တော်ကိုယ်တိုင်ဒေါအောင်ဆန်းစုကြည်လက်ထက်ကိုထည့်ပေးခဲ့တာဖြစ်ပါတယ်။2018ခုနှစ်အေပီလအတွက်မှာလည်းဒေါအောင်ဆန်းစုကြည်နေအိမ်ကိုဒုတိယအကြိမ်တွားရောက်တွေ့ဆုံခဲ့ပါတယ်။ဒီလိုတွေ့ဆုံတဲ့အချိန်မှာပထမအကြိမ်တိုင်းမှာပဲယင်မောင်းနဲ့ကိုရီးအရာရှိကိုယင်မောင်းမှာသာစောင့်နေရန်ပြောကြပြီးဟိုးတယ်အစားတောက်ထည့်တဲ့အိတ်တွေအတွင်းမှာထည့်သွင်းထားတဲ့အမေရိကန်ဒေါ်လာတစ်ထုပ်လင်းအရွက်100ပါတယ်။တရားတန်အထုပ်20ဒေါ်လာ2သိန်းနဲ့အကယ်ဒမီတစ်စိတ်ရွှေ10ကျပ်သားတုံး25ပိုင်း2ပိတ်သခွဲကိုကျွန်တော်တူဦးကြီးယူဆောင်ပြီးဒေါအောင်ဆန်းစုကြည်နေအတွင်းတို့ဝင်ရောက်တွေ့ဆုံပြီးကျွန်တော်တို့ရဲ့ရန်ကုန်တိုင်းအတွင်းဆောင်ရွက်နေတဲ့လုပ်ငန်းကိစ္စရပ်များနဲ့ပတ်သက်ပြီးထောက်ခံဆောက်ရှောက်ပေးဖို့နဲ့ဒေါအောင်ဆန်းစုကြည်လိုရာ3ပါလို့ပြောပြီးဒေါ်လာ2သိန်းရွှေ2ပိတ်သခွဲထည့်ထားတဲ့အိတ်ကိုကျွန်တော်ကိုယ်တိုင်ဒေါအောင်ဆန်းစုကြည်ကိုပေးခဲ့တာဖြစ်ပါတယ်။ဒါပြင်မိုင်းမုံဆရာတော်ကြီးမော်ဘီထောက်ချံအပြီးမှာရှိတဲ့ရှမ်းကြောင်းကိုရောက်လာတဲ့အချိန်မှာကျွန်တော်တွားရောက်ဖူးမြောက်ခဲ့ပါတယ်။ဆရာတော်ကြီးကကိုယ်လက်မှအမြင့်ရှိတဲ့ဗုဒ္ဓရုပ်ပွားတော်တစုကိုဒေါအောင်ဆန်းစုကြည်ကိုပေးပေးဖို့ဆိုပြီးကျွန်တော်ကိုပေးခဲ့ပါတယ်။ဒါကြောင့်2018ခုနှစ်ဇွန်လမှာဒေါအောင်ဆန်းစုကြည်နေအိမ်ကိုထပ်မံတွားရောက်ပြေဆုံးခဲ့ပါတယ်။ပထမအချိန်ဒုတိယအချိန်အတိုင်းပါပဲ။ရင်မောင်းနဲ့ကိုရီးရာရှိတို့ကိုရင်ပေါ်မှာတောင်းဆောင်ပြန်ပြောချခဲ့ပြီးတော့ဗုဒ္ဓရုပ်ပွားတော်နဲ့ကိုယ်တည်းအစားတောက်ထည့်ထားတဲ့အိတ်အတွင်းထည့်သွင်းထားတဲ့အမေရိကန်ဒေါ်လာတထုပ်လင်းအရွက်100ပါတဲ့တရားတန်းအထုပ်20 2သိန်းနဲ့အကယ်ဒမီတစ်စိတ်ရွှေ10ကျပ်သားတုံးအပိုင်း20စုစုပေါင်း2ပိတ်သားတို့ကိုကျွန်တော်တို့ရဲ့ယူဆောင်ပြီးနေအိမ်အတွင်းလိုဝင်လာဗုဒ္ဓရုပ်ပွားတော်ကိုပေးပြီးဒေါ်လာ2သိန်းနဲ့ရွှေ2ပိတ်သားထည့်ထားတဲ့အိတ်ကိုဒေါအောင်ဆန်းစုကြည်လိုရာကို3ပါလို့ပြောပြီးပေးခဲ့တာဖြစ်ပါတယ်။3ချိန်လုံးပေါင်းလိုက်မယ်ဆိုရင်အမေရိကန်ဒေါ်လာ6သိန်းနဲ့အကယ်ဒမီတစ်စိတ်ရွှေ9ပိတ်သားရှိပါတယ်။အဲ့ဒီလိုပေးဖို့အတွက်ကျွန်တော်ရဲ့ဇနီးဖြစ်သူနဲ့တိုင်ပင်ပြီးမိသားစုပိုင်းခေဆန်းယတနာရွှေဆိုင်ရွှေစင်ရွှေယတနာရောင်းဝယ်ရေးလုပ်ငန်းအတွက်မှအသုံးပြုဖို့အတွက်စုဆောင်းထားတဲ့အကယ်ဒမီတစ်စိတ်ရွှေနဲ့လုပ်ငန်းလက်ပတ်တဲ့ဝန်ကြီးအချို့မှဒေါ်လာနဲ့လဲလှယ်ပြီးဒေါအောင်ဆန်းစုကြည်ကိုပေးအပ်ခဲ့ခြင်းဖြစ်ပါတယ်။